Okay, mingla ba khmyar. Aku VOA Myanmar wai season gan ni pyo Myanmar naingan go dai yai thon lwe me. Yong myan tan cha gan ni dai yai thon lwe me. Tamna yi utain sain ne twet chou me myan gan. Athu thin VOA apa wen VOA ya ni pyo ancient phit lak khan chin ba pe me. Washington DC need wai ma shi de community gan ni pyo pe paung so bon no naingan ye si bwa ye ba da ye naw pyo lu nge ye ya pe paung so nga atai wai ga tamna yi ne twet pyo me chin เนี่ยญาญญาได้ตุ้ยจินญาได้นึกเสร็จนึกเสร็จจินญาได้ดุยเนี่ยตุ้ยส่งเวอจนเราสเต็มมาพี่ครับเนี่ยอุทุทะเพียงเราเนี่ยที่ดิโมคราซีနိုင်ငံนี่มาเวอะเหมียวอะเพียงตุ้ยอ่ะเลยရှိတယ်ဒီလိုတောင်းဟောမီတင်လို့ခေါ်တယ်ကျွန်တော်တို့မြို့တော်ခမ်းမပုံစံအရင်နှစ်နှစ်တွေ့ဆုံပုံဝင်လင်းလင်းတွေ့ဆုံဝဲကိုတမနာကြီးအနေနဲ့လူလူလားနဲ့ကျွန်တော်တို့ရှိကိုလာပြီးတော့အခုလိုတက်ရောက်ချင်းမြန်ပြေးတာကျွန်တော်
အားလုံးအနေနဲ့ပေါ့နော်ဟိုယူတတာပုံဝင်လင်းလင်းရှင်းရှင်းလင်းလင်းမေးစရာရှိတာလေးတွေကိုမေးပြီးတော့တမနာကြီးရှိကလည်းပွင့်လင်းရှင်းလင်းတဲ့အဖြေတွေကိုရနိုင်လိမ့်မယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့အချိန်အကန့်အသတ်ကလေးနည်းနည်းရှိတဲ့အတွက်ကြောင့်မလို့တော့မိကွန်းနေနောက်ပြီးတော့ဒီမှတ်ချက်ကလေးတွေပေးလို့ရှိရင်တော့အချိန်ဟိုအတိုင်းတာလေးနဲ့ကျွန်တော်တို့ဖြစ်စေခြင်းပါတယ်မေးခြင်းနဲ့မိကွန်းလေးတွေကိုရေးထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့တမနာကြီးပြောတဲ့အကြောင်းအရာလေးနဲ့ကိုက်ညီတဲ့ဟာနဲ့အားလျော်စွာကျွန်တော်ခေါ်ပြီးတော့မိကွန်းလေးတွေမိကွန်းပေးပါမယ်ဒီတောက်မှာလာပြီးတော့မိကွန်းမေးပေးဖို့ပါပဲအဲ့တော့ကျွန်တော်အနေနဲ့တော့ပထမဆုံးကတော့ဟိုမေးခြင်းနဲ့ပြောပြစေခြင်းနဲ့အကြောင်းကတော့တမနာကြီးအနေနဲ့မြန်မာနိုင်ငံရဲ့48နှစ်အတွင်းမြန်မာနိုင်ငံရဲ့ပထမဆုံးတမနာအနေနဲ့အမေရိကန်ပြည်ထောင်စုကိုတရားဝင်အလဲပတ်ရောက်ရှိတယ်ပေါ့ခင်ဗျာအဲ့မှာတမနာကြီးအနေနဲ့အမေရိကန်ပြည်ထောင်စုတမနာကြီးသမရဘဲရက်အိုဘားမားနဲ့လည်းမနေ့ပြန်ဆိုရင်တွေ့ဆုံမှုရှိပါတယ်ဒီခီးစဉ်အတွင်းမှာဒီသမိုင်းဝင်ခီးစဉ်အတွင်းမှာသမရကြီးအနေနဲ့ဘယ်လိုမြန်မာနိုင်ငံရဲ့အကျိုးအတွက်ရလတ်တွေကိုညှော်မှန်းနိုင်မှုရည်ရွယ်ချက်ရှိထားပါသလဲဆိုတာလေးကိုကျွန်တော်ဟိုသမရကြီးအနေနဲ့အတူကြုံလေးရှင်းပြစေချင်ပါတယ်အလားတူပဲသမရကြီးဦးဆောင်ပြီးတော့လုပ်နေတဲ့မြန်မာနိုင်ငံအတွင်းမှာရှိတဲ့ပြည်ပြင်ပြောင်းလဲလုပ်ငန်းစဉ်တွေရဲ့လက်ရှိအခြေအနေရင်ဆိုင်ရတဲ့စိန်ခေါ်မှုပြဿနာတွေအကြောင်းလေးတွေကိုလည်းအတူတူရှင်းပြစေချင်ပါတယ်။အဲ့ဒါပြီးလို့ရှိရင်တော့ပေးသက်ထဲကနေပြီးတော့မေးစရာရှိတာလေးတွေကိုသမနာကြီးအနေနဲ့ဖြေကြားပေးစေချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ကဲအားလုံးပဲကျွန်တော်တို့တက်ရောက်လာကြတဲ့အဖွဲ့တွေကိုနောက်ကျွန်တော်လည်းနည်းကျေးဇူးတင်ကြောင်းပြောကြားလိုပါတယ်။တော်ဒီမှာအကြောင်းမျိုးမျိုးနဲ့ရောက်နေပြီမလဲ။မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်နောက်စိတ်ထဲမှာတော့စောစောကပြောသလိုပါပဲ။ဟိုကိုသွေးကိုသားတွေလိုပဲကျွန်တော်တို့ဒါစိတ်ထဲမှာသဘောထားပါတယ်။အဲ့တော့ခင်ဗျားတို့နဲ့တွေ့နိုင်အောင်အခုလိုစီစဉ်ပေးခဲ့တဲ့ဒီ VOA ကတောင်ရှိတဲ့ပုံကိုယ်တွေလည်းကျေးဇူးတင်ကြောင်းကျွန်တော်ပြောလိုပါတယ်အဲ့တော့စောစောကကျွန်တော်ပြောသလိုပါပဲဒီကျွန်တော်တို့မြန်မာနိုင်ငံနဲ့ဒီအမေရိကန်နဲ့ဆက်ဆံရေးဟာကျွန်တော်1948ခုဆိုတော့လွတ်လပ်ရေးတောင်မရသေးပါဘူးလွတ်လပ်ရေးမရခင်နေရာကျွန်တော်ကတန်တပန်ဆက်သွယ်မှုကျွန်တော်တို့ရှိခဲ့ပါတယ်နောက်ဟိုတုန်းကတော့လည်းကျွန်တော်လူတီသွားလာဆက်သွယ်မှုတွေရှိပါတယ်အဲ့တော့1955ခုနှစ်ကဆိုလို့ရှိရင်ဝန်ကြီးချုပ်ဦးနှုကျွန်တော်တို့ဒီကိုဒီလာခဲ့ပါတယ်ဧည့်သည်ဖြစ်နေ။နောက်တစ်ခါ2နှစ်ကြာပေါ့လေ58ခု58ခုနှစ်မှာသမရာယူဦးမောင်ဝင်းမောင်ဟာစေဝကုသဖို့ဆိုပြီးတော့တော့ဒီကိုကျွန်တော်တို့လာခဲ့ခုပါတယ်။နောက်တော့1966ခုနှစ်66ခုနှစ်မှာကျွန်တော်တို့ဗိုလ်ချုပ်ကြီးနေဝင်ပေါ့လေခုနကလို့ဒီနိုင်ငံအကြီးကဲတော့ဒီတရားဝင်အလဲပါခီလာခဲ့ခုပါတယ်။အဲ့တော့66ခုနှစ်ကနောက်ပိုင်းမှာကျွန်တော်တို့ဒီအဆက်အသွယ်တွေပြတ်သွားကြတယ်အသွားအလာတွေကျွန်တော်တို့နည်းသွားကြတာအခုကျွန်တော်ရောက်တဲ့အချိန်ထိဆိုရင်အားလုံးကျွန်တော်တို့58နှစ်အတွင်းမှာခုနကလိုကျွန်တော်တို့မြန်မာနိုင်ငံရဲ့တောင်ဝင်ရှိတဲ့ဒါအကြီးကဲတယောက်အနေနဲ့ဒီအမေရိကန်နိုင်ငံကိုကျွန်တော်တို့အလားမျိုးတော်ဖြစ်တဲ့ဒီဝါရှင်တန်ကိုကျွန်တော်တို့ဒါရောက်လာတာဖြစ်ပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့အမေရိကန်ဆက်ဆံရေးဟာကျွန်တော်တို့ဒါအမရအိုဘားမားလက်ထက်မှာပြန်လည်ပြီးတော့ကျွန်တော်တို့ဒါပွင့်လန်းသွားပြီးတော့မှနိုင်ငံရေးဆက်ခံရေးရလာကွနာလို့နွေးနွေးထွေးထွေးနဲ့ကျွန်တော်တို့ရှိလာတယ်။နှစ်ပေါင်း20လောက်ကျွန်တော်တို့ဒါအဆက်အသွယ်ဒီအကျိတ်ခဲတွေပေါ့လေ။ဒါတွေကျွန်တော်အခက်ခဲတွေရှိနေရနေပြီးတော့အခုတော့ကျွန်တော်တို့ရဲ့နိုင်ငံရေးဆက်သွယ်ရေးဟာဒီသမရအိုဘားမားရဲ့ဒီကျင့်သုံးတဲ့ policy ရပေါ့။နောက်ပြန်လည်ပြီးတော့ဒီထိတွေ့ဆက်ဆံမှုတွေဆက်သွယ်မှုတွေနောက်ဒါတွေကျွန်တော်တို့ရှိလာပါတယ်။အဲ့တော့လာတဲ့ခီးစဉ်ရဲ့အဓိကတော့နိုင်ငံကျွန်တော်တို့ရဲ့ဒီခင်မင်းရင်းနှီးမှုကိုခဏကလို့နောက်ဆက်လက်ပြီးတော့ဒါအထွန်းရှိအောင်တည်ဆောက်နိုင်ဖို့အတွက်ဒါကျွန်တော်တို့လာရောက်ပြီးတော့ဟိုလက်ပတ်ချင်းကျွန်တော်တို့ဖြစ်ပါတယ်။ဒီဟာတော့ကျွန်တော်တို့အဓိကအကြောင်းတစ်ချက်ပါတယ်။အဲ့တော့ဒီမှာကျွန်တော်တို့သမရာကြီးနဲ့တွေ့ရင်းနဲ့
เนาะကျွန်တော်တို့နိုင်ငံရဲ့ခုနကလိုကျွန်တော်တို့ဖြစ်ပေါ်တိုးတက်မှုတွေနောက်တစ်ခါကျွန်တော်တို့ရဲ့ခုနကလိုတွေ့ကြုံရတဲ့အခက်အခဲတွေနောက်ကျွန်တော်တို့ရဲ့ရှေ့အလားအလာတွေနောက်ဒါတွေနဲ့ပတ်သက်ပြီးတော့လည်းခုနကလိုအမေရိကန်နိုင်ငံအနေနဲ့ဒီအဖက်ဖက်ကနေပြီးတော့ကျွန်တော်တို့နိုင်ငံပေါ်မှာခုနကလိုဒီနားလည်မှုရှိဖို့အဲတချို့ခုနကလိုအခက်အခဲတွေကိုဖြေရှင်းပေးနိုင်တဲ့ဟာတွေကို
ခုပြည်သက်ထဲမှာမေးကျင်တဲ့သူတွေကတမနာကြီးခုရှင်းပြတဲ့အမေရိကန်ပြည်ထောင်စုကိုလာရတဲ့အကြောင်းရင်းတွေထဲမှာပဲပေါ့နော်ဟိုပါတဲ့အချက်တွေတခုကတော့အမေရိကန်ဒီမိုကရေစီစနစ်မှာမြန်မာနိုင်ငံအတွက်အတူယူစရာများဘာများရှိပါသလဲဆိုရင်မေးခွန်းကိုအောင်သူငိမ့်ကမေးချင်ပါတယ်တဲ့ကိုအောင်သူငိမ့်ကတော့ဟိုမြန်မာနိုင်ငံလည်းနေဆက်မှာနေတဲ့သူပါအဲ့တော့ကိုအောင်သူငိမ့်အနေနဲ့ကိုအောင်သူငိမ့်မေးချင်တဲ့မေးခွန်းလေးကိုနည်းနည်းလေး elaborate လုပ်ပြီးတော့မေးစေချင်ပါတယ်ကျေးဇူးတင်ပါတယ်သမ္မတကြီးခင်ဗျဆိုတော့ကျွန်တော်အောင်သူငိမ့်မှာကျွန်တော်ဘ ഹു ဖွံ့ဖြိုးမှုကိုဖွဲ့ရပါဆိုတော့သမ္မတကြီးတို့ဖိတ်ခေါ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တိုင်းပြည်လည်းပြန်ရောက်ပါတယ်တချို့သူတေသနာလုပ်ငန်းလည်းကျွန်တော်လုပ်ပါတယ်ဆိုတော့အဲ့တော့ကျွန်တော်မေးချင်တဲ့မေးခွန်းကတော့အခုလိုဒီအမေရိကန်ကိုလာပြီးတော့ဒီလိုသမိုင်းဝင်ခရီးစဉ်မှာပေါ့နော်အမေရိကန်ရဲ့ဒီဒီမိုကရေစီစနစ်ကနေပြီးတော့ကျွန်တော်နိုင်ငံကအတူယူစရာကျွန်တော်နိုင်ငံကလေ့လာစရာဘာတွေရှိမလဲပေါ့ဆိုတော့ဒါနဲ့ပတ်သက်လို့ကျွန်တော်ပထမမေးချင်ပါတယ်ဆိုတော့ဒုတိယကတော့ကျွန်တော်တို့နိုင်ငံရဲ့ပညာရေးစနစ်ပြည်ဝင်ပြောင်းလဲမှုလုပ်တဲ့နေရာမှာဒီသမ္မတကြီးရဲ့ခရီးစဉ်အတွင်းဘယ်လိုမျိုးကျွန်တော်တို့အထောက်ပံ့အကူအညီတွေရနိုင်မလဲမျှော်လင့်နိုင်မလဲပေါ့ဒါလည်းကျွန်တော်တို့သိချင်ပါတယ်ခင်ဗျာအဲ့တော့ပရမမေဂုန်နေနဲ့ကျွန်တော်တို့ဒီအမေရိကန်နိုင်ငံကဒီမိုကရေစီကျင့်သုံးလာတာကတော့နှစ်ပေါင်းကျွန်တော်တို့ယာနဲ့ချီပြီးတော့သူကကြာခဲ့ပြီဖြစ်ပါတော့နောက်ကျွန်တော်တို့နိုင်ငံအနေနဲ့ပြန်ကြည့်မယ်ဆိုရင်အခုဒီမိုကရေစီစနစ်ကိုကျွန်တော်1948ခုနှစ်မှာလွတ်လာပြီးကျွန်တော်ရခဲ့တယ်ရခဲ့ပြီးတော့တက်လာတဲ့အစိုးရကျွန်တော်တို့ဒါဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့ကျွန်တော်အစိုးရပါတယ်တိုးတော့လည်းကျွန်တော်တို့ဒါ14နှစ်ပေါ့တတန်းအဖြစ်14နှစ်ပဲကျွန်တော်တို့ကြာညောင်းခဲ့ပြီးတော့ကြာတဲ့အချိန်တွေကတိုင်းပြည်ရဲ့ကုန်ကလို့ဒီတင်းကြီးအေဂျင့်မှုလုံခြုံမှုဒီအခြေအနေတွေရတမတော်ပါပဲတလက်တပြန်စီကုန်လို့တာဝန်ယူသွားကြတာအဲ့တော့ဒီမိုကရေစီနဲ့ကျွန်တော်တို့ကင်းကွာခဲ့တာတော်လေးလဲကျွန်တော်တို့ကြာခဲ့ပါပြီဒီမိုကရေစီရဲ့ကင်းကွာခဲ့တာတော်လေးကြာခဲ့ပြီနောက်တစ်ခါအခုကျွန်တော်တို့အစိုးရတက်လာတော့ဒီမိုကရေစီစနစ်ကိုကျင့်သုံးတယ်ဆိုပေမဲ့လည်းကျွန်တော်တို့မှာကုန်ကလို့အချိန်ကာလအဖြစ်နှစ်နှစ်ပဲကျွန်တော်တို့ရှိပါသေးတယ်ဒီမိုကရေစီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာအတွေ့အကြုံတွေအလေ့အကျင့်တွေကျွန်တော်တို့အများကြီးကျွန်တော်တို့နေပါသေးတယ်အဲ့တော့ဒီမိုကရေစီဆိုတာကတော့ကလို့ဒီကျင့်သုံးနေတဲ့ဒီနိုင်ငံကြီးအနေနဲ့တော့ပြည်သူတွေအပိုင်းရလဲကတော့လို့ဒီဒီမိုကရေစီကိုအပြည့်အဝကတော့ကကျွန်တော်တို့ဒီခံစားခွင့်ရတယ်လို့ကတော့ကလို့ဒီမိုကရေစီနဲ့ပတ်သက်ပြီးတော့လဲတာဝန်ယူမှုတာဝန်ရှိမှုတွေကလည်းအပြည့်အဝပြည်သူတွေကလည်းခံယူထားတယ်လို့တော့ကျွန်တော်ဒီလိုအနည်းဖြစ်ပါတယ်တောင်းလို့ဒီမိုကရေစီနဲ့ပတ်သက်ပြီးတော့ကတော့ကလို့တစ်ဖက်ကလည်းဒီအခွင့်အရေးတွေလွတ်လပ်ခွင့်တွေအပြည့်အဝကျွန်တော်တို့ဒါယူခြင်းသလိုတစ်ဖက်ကလည်းကျွန်တော်တို့အမေရိကန်ပြည်သူတွေလို့ကျွန်တော်တို့ကျွန်တော်ဒီမိုကရေစီနဲ့ပတ်သက်တဲ့ကျွန်တော်ကလို့တာဝန်ရှိမှုတွေတာဝန်သိမှုတွေဒါတွေဟာကျွန်တော်တို့နိုင်ငံအတွက်အတူယူဝေရာဖြစ်တယ်လို့เนาะကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါမိခွန်းတစ်ခုပေါ့ဟုတ်ကဲ့နောက် second question ဟာပညာရေးနဲ့ပတ်သက်ပြီးတော့ဟိုတိုင်းပြည်တွေဖွံ့ဖြိုးတိုးတက်ဖို့အတွက်ပညာရေးဟာအမှန်တမ်းကျွန်တော်တို့အဓိကကြပါတယ်ပညာရေးဟာအဓိကကြပါတယ်အဲ့တော့ကျွန်တော်တို့ရဲ့ပညာရေးဟာကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်တဲ့အခါမှာဒီလွတ်လပ်ရေးစရပြီးတဲ့ဒီကာလတွေအပိုင်းမှာပေါ့ဒါအရှိတောင်အရှာမှာဆိုလို့ကျွန်တော်တို့ပညာရေးဟာတော်လေးကိုရှေ့တန်းကြာကြာနဲ့ကျွန်တော်ရှိနေတဲ့အနေအထားဖြစ်ပါတယ်။နောက်ဟိုတုန်းကလည်းခုနကလို့ကျွန်တော်တို့ဒီနိုင်ငံခြားတက္ကသိုလ်ကြီးတွေမှာနာမည်ကြီးတဲ့တက္ကသိုလ်ကြီးတွေမှာဖွဲ့ရခဲ့တဲ့ကျွန်တော်ဆရာကြီးတွေဆရာမကြီးတွေသူတို့ကနေတစ်ဆင့်ခုနကလို့တက္ကသိုလ်တွေမှာပြန်လည်ပြီးတော့သင်ကြားပြတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒီပညာရေးဟာပြောကြမယ်ဆိုရင်ဒီအရှိတောင်အရှာတွေမဟုတ်ပါဘူးအရှာမှာပါတော်လေးကျွန်တော်တို့ဒါဟိုရှေ့ရနေပြီးတော့ပြင်းနေတဲ့အနေအထားကျွန်တော်တို့ရှိပါတယ်တိုးတော်လည်းနောက်ပိုင်းမှာတော့တိုင်းပြည်ရဲ့အခြေအနေတွေရပါတယ်တဖြည်းဖြည်းနဲ့ကျွန်တော်တို့ခုနကလိုပညာရေးနဲ့ပတ်သက်ပြီးတော့ဒီအနောက်နိုင်ငံတက္ကသိုလ်တွေကနေနံပါတ်ကြီးတက္ကသိုလ်ရတဲ့ဘွဲ့ရတဲ့ဆရာကြီးတွေဆရာမတွေကတဖြည်းဖြည်းနဲ့ခုနကလိုအသက်အရွယ်တွေကြီးလာတယ်တချို့လည်းခုနကလိုပြင်ဆင်သွားကြတယ်ဆိုတော့အဆက်ကျွန်တော်တို့ပြတ်သွားတဲ့အနေအထားမျိုးကျွန်တော်တို့ဖြစ်ပါတယ်အဆက်ပြတ်သွားတဲ့အနေအထားမျိုးဖြစ်တယ်ဖြစ်တော့ပညာရေးကတကယ်တော့ခုနကလိုတိုင်းပြည်တစ်ပြည်ထူထောင်ဖို့အတွက်ခုနကလိုဒါအရေးကြီးဆုံးအရာဖြစ်ပါတယ်။အပညာရေးကိုလည်းခုနကလိုကျွန်တော်တို့အလေးထားပြီးတော့မှခုနကလိုရင်းနှီးမြှုပ်နှံဖို့ကျွန်တော်တို့လိုပါတယ်။အဲ့တော့ကျွန်တော်တို့ပညာရေးကိုမြှင့်တင်ဖို့အတွက်ဒီကနေ့ကျွန်တော်တို့ဘက်ပေါင်းစုံနီလန်းပေါင်းစုံနဲ့ကျွန်တော်တို့ဒါစူးစမ်းပြီးတော့ကျွန်တော်နေပါတယ်။အဲ့တော့ကျွန်တော်ပညာရေးကလက်ပြောင်းလဲနေတဲ့ကျွန်တော်နိုင်ငံရဲ့အခြေအနေရဆိုလို့ရှိရင်တော့
လက်တွေ့ကိုနကလို့လုပ်ငန်းဝင်ကိုကျွန်တော်တို့ထိရောက်နေဝင်နိုင်တဲ့ကျွန်တော်ပညာရေးမျိုးဖြစ်ဖို့ကျွန်တော်တို့လိုပါတယ်ပညာရေးမျိုးဖြစ်ဖို့လိုပါတယ်ဥပမာဆိုကြပါစို့ကျွန်တော်တို့အခုစီဝါရေးဖွံ့ဖြိုးတိုးတဲ့ဘုတ်တွေနိုင်ငံခြားကျွန်တော်ရင်းနှီးမြှုပ်နှံမှုတွေကျွန်တော်တို့ကဖိတ်ခေါ်နေတယ်အဲ့ဒါစက်ယုံတွေစောင့်မယ်အလုပ်ယုံတွေစောင့်မယ်ပြီးရင်ကိုနကလို့ဒီစက်ယုံ
ကျွန်တော်ကလို့ဘွဲ့ရပြီးတော့တိုက်ရိုက်ကျွန်တော်တို့ကုဝင်လို့ရမလားဆိုတော့ကျွန်တော်မှမရနိုင်သေးပါဘူး။ပါဆိုလုပ်ငန်းဝင်ကိုကျွန်တော်တို့လုပ်နိုင်တဲ့ပညာရေးစနစ်မျိုးကျွန်တော်တို့မဟုတ်သေးဘူး။မဟုတ်သေးတဲ့ကြောင့်အနည်းဆုံးတော့ဗိုကေရှင်နယ်ထရိနင်ကချောက်လာတန်းတွေတနည်းတန်းတွေကျွန်တော်ပြန်ပြီးတော့ပြရပြပါအောင်မှာဖြစ်ပါတယ်။အဲ့တော့တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အတွ
ပညာရေးနဲ့တစ်ဆက်တည်းပဲအခုဒီမာရောက်နေတဲ့ဟိုပညာတော်သင်တဲ့ကပဲပေါ့နော်ဒါဟမ်ဖရီဖဲလိုဘောသူကဒေါ်မမသွင်းမှာသူကလည်းအလားတူမေးခွန်းလေးပဲမေးထားတော့သူရဲ့မေးခွန်းကိုပဲကျွန်တော်ဖတ်ပြစေချင်ပါတယ်ဖတ်ပြလိုက်ပါမယ်ဒီလောလောဆယ်နိုင်ငံရဲ့ချားမှာပညာတော်သင်တွေကိစ္စအရင်နဲ့ပတ်သက်ပြောဒီအချိန်းပေါ့နော်ပရိုဂရမ်တွေကိုတမနာကြီးဒီမှာရှိနေတဲ့အချိန်မှာအာရီမန်ထရူချာဆ
စကားပြောမယ်ဟိုတွေးဆမှုတွေရှိနေတယ်ဆိုတော့ထူးထူးခြားခြားအစီအစဉ်လေးအများဟိုဒီမြန်မာနိုင်ငံကနေပြီးတော့အဆင့်မြင့်ပညာတွေကိုလာပြီးတော့သင်ဖို့ကိစ္စလေးတွေအများအစီအစဉ်ရှိပါသလားခင်ဗျာခွင့်ပြုပေးဖို့အဲ့တော့ဒီကိစ္စကကျွန်တော်ဒီအမေရိကန်နိုင်ငံနေမဟုတ်ပါဘူးကျွန်တော်ရောက်ခဲ့တဲ့နိုင်ငံတိုင်းမှာလည်းပညာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့လို့ထိုက်တင်တဲ့ဒီပူပေါင်းဆောင်ရွက်မှုတွေပေါ့လေနော်ပူပေါင်းဆောင်ရွက်မှုတွေကျွန်တော်ပြုပေးဖို့အထူးသဖြင့်တော့ကျွန်တော်ရှိရပညာတော်သင်တွေပေါ့နော်ပညာတော်သင်တွေကိုကျွန်တော်လက်ခံပေးဖို့နောက်တစ်ခုကလည်းကတော့ပညာတော်သင်တွေကိုလက်ခံပေးတယ်ဆိုပေမဲ့လည်းသူကကတော့အလကားသင်ပေးပေမဲ့ကတော့လို့ဒီဈေးစကားတို့ဘာတို့နေအတွက်စားရေးအတွက်ဒါတွေကလည်းကျွန်တော်ရှိနေတော့ဝင်တော့ဝင်ဖို့ကျွန်တော်ဖြစ်ပါတယ်ဖြစ်နိုင်လို့ရှိရင်တော့ဒီနိုင်ငံเจ้าမှာရှိနေတဲ့တက္ကသိုလ်မျိုးကျွန်တော်ပညာတော်သင်တွေကိုလက်ခံပြီးတော့သင်ပေးမဲ့တက္ကသိုလ်မျိုးတက္ကသိုလ်ခွဲတွေပေါ့ဥပမာဆိုကြပါစို့ကျွန်တော်တို့အခုကျွန်ဟော့ကင်တက္ကသိုလ်တို့ဘာလို့ဆိုကျွန်တော်တို့တွေ့ပါတယ်ဥက္ကရာတို့ဘာလို့နဲ့လည်းတွေ့တာခါလို့ပြောကျွန်တော်တို့ဒီမှာလာပြီးတော့တက်ဖို့အတွက်ခင်ဗျားတို့ကပြင်တော်တော်သင်ကိုလက်ခံပေးမယ်ဆိုပေမဲ့လည်းကျွန်တော်တို့မှာခုနလိုစားစေးကြီးတာတွေနေထိုင်ရေးအတွက်စေးကြီးတာတွေဒါတွေကရှိနေတယ်ဒါလို့များများဆဆကျွန်တော်တို့မလွတ်နိုင်ဘူးဥပမာလူကြီးအသန်း60ရှိတဲ့နေကနှစ်ယောက်လောက်လွတ်ပြီးတော့သင်ယုံနေတာဘာမှကျွန်တော်တို့ကအကျိုးမရှိနိုင်ဘူးဖြစ်နိုင်လို့ရှိရင်ခင်ဗျားတို့တက်ကသိုလ်ကွဲတွေလာပြီးတော့ကျွန်တော်တို့ထူထောင်ပေးပါကျွန်တော်မှရှိပါတယ်ကျွန်တော်နေရာတွေပေးပါမယ်ဆိုပြီးတော့ဒါကိုကျွန်တော်အဓိကအလေးနဲ့ထားပြီးတော့ပထမတော့ခုနကလိုကျွန်တော်ပညာတော်သင်တွေကိုလက်ခံပေးဖို့ဒုတိယတော့များများကျွန်တော်တို့ဒါသင်ပေးနိုင်ဖို့အတွက်ကကိုယ့်ပြည်တွင်းမှာလာပြီးတော့ဒီတက်ကူခွဲတွေကိုလာရောက်ဖွင့်ပေးဖို့ဆိုပြီးတော့ဒါကျွန်တော်အုံနေရှိပါတယ်အဲ့တော့မနေ့ကတွေ့တယ်ပြုတဲ့အခါမှာလည်းဒီပညာရေးနဲ့ပတ်သက်လို့ကျွန်တော်တို့ဒါအကြောင်းတိုက်ဆိုင်လာရင်ဟိုဒီကိစ္စကိုကျွန်တော်ပြောမယ်လို့ဒါစိတ်ကူးထားပါတယ်ဟုတ်တမန်ကြီးရဲ့ခီးစဉ်အတွင်းမှာဒါဟိုအားလုံးတည်တည်ချာချာအလေးနဲ့ထားပြီးတော့လေးလာကြည့်ရှုနေကြတဲ့အချက်ကတော့ဒါအမေရိကန်မြန်မာဆက်ဆံရေးပေါ့ခင်ဗျာအမေရိကန်မြန်မာဆက်ဆံရေးမှာလည်းလောလောဆယ်အားဖြင့်အမေရိကန်မြန်မာဆက်ဆံရေးကပြန်လည်နှွေးထွေးလာတယ်ဆိုတာသမားကြီးလည်းအဲဆောကပြောပြခဲ့ပါတယ်အဲဒါပေမဲ့လည်းအမေရိကန်နိုင်ငံအနေနဲ့ကလောလောဆယ်ဟိုပိတ်ဆို့ကန့်သတ်ထားမှုတွေကိုခြံထားတာလေးရှိနေသေးတယ်ခင်ဗျာအကုန်မယုတ်သေးပဲနဲ့အဲ့တော့ဒီကန့်သတ်မှုတချို့ကိုသမားကြီးရဲ့ခီးစဉ်အတွင်းမှာအဲလွတ်တော်ဘိုင်းကရောဥရေချောင်းဘိုင်းကရောအဲကြီးကြီးလေးရုပ်သိမ်းသွားရေးအောင်မြောင်ဆောင်ရွက်သွားနိုင်မယ်လို့ယူဆပါသလားခင်ဗျာအုံင်းကတော့ကျွန်တော်ဒီဆက်ရှင်ကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားတို့လည်းအားလုံးကျွန်တော်တို့သိပါတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူအများစုပေါ့နော်ပြည်သူအများစုရဲ့တူညီတဲ့ဆန္ဒကျွန်တော်နှစ်ခုရှိပါတယ်တစ်ခုကတော့ကျွန်တော်တိုင်းပြည်တည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းနဲ့တရားဥပဒေစိုးမိုးတဲ့ကျွန်တော်နိုင်ငံဖြစ်ဖို့အတွက်ဒါလူတိုင်းကကျွန်တော်ဆန္ဒကျွန်တော်ဖြစ်ပါတယ်အဲ့တော့ဒီဟာကတော့နိုင်ငံရေးနဲ့သက်ဆိုင်ပါတယ်အဲ့တော့နိုင်ငံရေးရပြုပြင်ပြောင်းလဲမှုတွေလည်းပြည်သူလူထုရဲ့ဒီဆန္ဒပေါ်မှာမူတည်ပြီးတော့နိုင်ငံရေးတည်ငြိမ်အောင်เนาะဒါတွေကျွန်တော်တို့ရဲ့နိုင်ငံရေးလုပ်ငန်းစဉ်မှာအားလုံးကျွန်တော်တို့ပါဝင်နိုင်အောင်ဒါတွေကျွန်တော်တို့စူးစမ်းပြီးတော့လုပ်ပေးနေပါတယ်ဒီဦးနေနေအချင်းသားတွေဒါလှုပ်ပေးတာပြုတာအဆပေါ့နောက်တစ်ခုကလည်းဒီနှစ်ပေါင်း60ကျော်လောက်ကျွန်တော်တို့ရှိကြခဲ့တဲ့လက်နက်ကင်ပြည်ပခလက်နက်ကင်ပြည်ပခနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ပြည်သူတွေဟာအမှန်တမ်းကိုခုနကလိုကျွန်တော်တို့ဒါညင်းဝင်နေကြပါတယ်တချို့မြို့ကြီးတွေအတွင်းပိုင်းကြတဲ့မြို့ကြီးတွေမှာမသိသာပြီမဲ့လည်းနေဆက်ဒေသတွေမှာဒီဒုက္ခတွေကကျွန်တော်ခါးဆီးပြီးတော့ခံနေရတာပါဒါကိုညီညာရေးကိုကျွန်တော်တို့လိုချင်နေကြပါတယ်အဲ့တော့ညီညာရေးလိုချင်တဲ့အတွက်ကြောင့်ကွန်တကလိုဒီ
ကျွန်တော်ကံပြိပကတွေချုပ်ငင်းမှုအတွက်နော်ညီညာကြီးဒီဆောက်ရေးကိစ္စတွေလည်းကျွန်တော်တို့ကြိုးပမ်းဆောင်ရွက်နေတာဒါခမရတို့လည်းကြားပါတယ်ခမရတို့လည်းကျွန်တော်သိပါတယ်နောက်တစ်ခါတော့ခုနကလိုဒီမိုကရေစီရှင်သန်မှုအတွက်တိုင်းပြည်ခုနကလိုတည်ငြိမ်အေးချမ်းမှုလုံခြုံမှုတရားဥပဒေစိုးမှုလိုအပ်တယ်လို့ပဲတစ်ဖက်ကလည်းခုနကလိုလူမှုစီးပွားရေးတွေဖွံ့ဖြိုးတိုးတက်ဖို့ကကျွန်တော်တို့ဒါလိုအပ်
ကျွန်တော်ကြောင်းထားနိုင်တဲ့နေတိုင်းမကောင်းဖြစ်လို့ရှိရင်ကိုယ်တိုင်ကလို့စီဝါကျွန်တော်ကုသနိုင်တယ်အဲ့တော့စီဝါရင်းနဲ့လူမှုရေးအတွန်တွဲပြီးတော့ကျွန်တော်ဒီလိုပါလာပါတယ်အဲ့တော့တိုင်းပြည်မှာကျွန်တော်စီဝါရင်းကိုထိတိကျကျဖြစ်ဖြစ်မြဲမြဲဖြစ်အောင်ထူထောင်ဖို့ကြတော့ကျွန်တော်တို့မှာလိုအပ်ချက်တွေရရှိနေလိုအပ်ချက်ကတိတ်ချက်ကဘာလဲဆိုရင်ကျွန်တော်တို့မှာယင်းနည်းမြုံနာမှုအယင်
ပြီးတော့မှအခုမှကျွန်တော်တို့ဒါမွေးမြူနေရတဲ့အနေထားကျွန်တော်ရှိပါတယ်အဲ့တော့အရေးအတွက်တွေကတော့အထိုက်လျောက်ကျွန်တော်ရပြီတော်တော်လည်းဒီအရေးအတွက်တွေကိုခုနကလိုအရေးချင်းဖြစ်ပြောင်းလဲပြီးတော့မှကျောင်းကပြီးတာနဲ့ဒီလုပ်ငန်းခွင်ထဲမှာဝင်ပြီးတော့အလုပ်လုပ်နိုင်တဲ့ဟောဒီလိုကျွန်တော်အရေးချင်းတွေပြောင်းလဲဖို့အတွက်ဒါတွေလည်းကျွန်တော်ဒါဆောင်ရွက်နေပါတယ်အဲ့တော့ကျွန်တော်မှအရင်နေ့မရှ
ပါဆိုကျွန်တော်တို့မှာခုနကလိုဒီသဘာဝရဲ့ဒီအခြေခံအရင်းမြစ်တွေကကျွန်တော်အများကြီးရှိတာကဲဆေးဝိုင်းတွေကျွန်တော်ရှိတယ်တက်တော်တွေရှိတယ်တန်ငါတွေရှိတယ်နောက်ရာဘာတွေရှိတယ်နောက်တစ်ခါခုနကလိုစားသုံးကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့လဲအလားဒီအစားအသောက်မျိုးစုံကျွန်တော်ထုတ်လုပ်နိုင်တဲ့ကျွန်တော်တို့ရဲ့ဒီလေယာဂဏနောက်ဒါတွေကျွန်တော်ကရှိနေတော့ရင်းနှီးကျင်နေနိုင်ငံတွေကအများကြီးပါ
ကျွန်တော်နိုင်ငံကိုလာရင်းနှီးမြှုပ်နှံမှုဆိုတာတကယ်တော့ခုနလိုကျွန်တော်နိုင်ငံကိုချက်နှောင်းကြီးလို့ကျွန်တော်တို့ခုနလိုဖွံ့ဖြိုးတိုးတဲ့ဆိုကျွန်တော်လာပြီးတော့ခုနလိုယင်းနှီးမြှုပ်နှံတာမဟုတ်ပါဘူးဒီရွေချက်ကကျွန်တော်နည်းပါတယ်အဓိကတော့သူတို့အတွက်ဘာအကျိုးရှိမလဲအကျိုးအမြတ်တော့ဘယ်လောက်ရနိုင်ရောလဲနောက်တစ်ခါသူတို့ဘာတွေအကာအကွယ်ပေးမလဲနောက်တစ်ခါသူတို့ရဲ့ကုဏ္ဏကလ
ဒီပေါင်ဝင်ချိန်မှာရှိနေတဲ့ရင်းနှီးမြှုပ်နှံခြင်းနဲ့နိုင်ငံတွေနဲ့လိုက်လုံးညီတူကျွန်တော်တို့ကမဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်ဒီ ပါဖြစ်ဒီဥပဒေကိုကျွန်တော်သဘောကျပါတယ်။အော်ဒီအခက်အခဲတခုကတော့ကျွန်တော်ကကြော်လွှမ်းနိုင်ငံတယ်။နောက်တစ်ခုကတော့လာပြီးတော့ရင်းနှီးမြှုပ်နှံတယ်။စိတ်ယူနေဆောက်တယ်အလုပ်ယူနေဆောက်တယ်။ကွန်ပျူတာစီးတွေထုတ်တယ်။ထွက်လာတဲ့ကွန်ပျူတာစီးတွေကိုကျွန်တော်လိုမိုဘိုင်ဘူးမဖြစ်ဘူးပိတ်ပင်ထားတယ်ဆိုလို့ရှိရင်ဘယ်လို့မှလာပြီးတော့ရင်းနှီးမြှုပ်နှံမှာမဟုတ်ပါဘူး။အဲ့တော့ဒု
ဒီကိုကျွန်တော်ပြောမယ်ပြောပါဟုတ်တမရာကြီးဆိုလိုချင်တဲ့သဘောကတော့ဒီမြန်မာနိုင်ငံအပါဝင်အနောက်နိုင်ငံတွေရဲ့ ပိတ်ဆို့ထားမှုတွေဟာရုပ်သိမ်းဘဝအထူးတလဲလိုအပ်နေပြီလိုအပ်နေတဲ့အချိန်မှာလည်းတစ်ဖက်ကလည်းလက်ရှိလုံးဆောင်မဖြေဖျောက်ပေးနိုင်သေးတဲ့ကိစ္စကမြန်မာနိုင်ငံရဲ့ပြည်ပြောင်းလဲမှုအနေအထားတွေပေါ်ဘယ်သူတို့ကြည့်ပြီးတော့ဆုံးဖြတ်နေတယ်ဆိုတဲ့ပုံစံပေါ့အဲဆိုလို့ရှိရင်ဗမာပြည်ရဲ့ပြည်ပြောင်းလဲမှုလုပ်ငန်းစဉ်တွေမှာတမနာကြီးရဲ့အစောပိုင်းကတော့ပြောပြသွားပါတယ်ဟိုက
ော်တစ်ချက်လောက်ပြန်ပြောပြပြီးပါလားအဲ့တော့ကျွန်တော်စောစောပြောသလိုပါလေကျွန်တော်တို့မှာဒီသက်တမ်းအပြင်နှစ်နှစ်ပဲကျွန်တော်တို့
ရှိသေးတယ်ဒါအစိုးရရဲ့တပ်တန်းလွတ်တော်ရဲ့တပ်တန်းပါနော်ပြည်သူလူထုကလည်းခုနကလိုဒီမိုကရေစီနဲ့ကင်းကွာလာတာတော်တော်လေးကိုကျွန်တော်တို့ဒါကြားခဲ့ပြီးကျွန်တော်ဖြစ်ပါနော်အတွေ့အကြုံနေတဲ့အလေ့အကျင့်နေတဲ့အတွေ့အကြုံနေတဲ့အလေ့အကျင့်နေတဲ့တို့ကြောင့်တေချာကတော့ခုနကလိုကျွန်တော်ဒီလွတ်လပ်မှုအခွင့်ရေးပိုင်းနေပါအဲ့တော့လွတ်လပ်မှုအခွင့်ရေးပိုင်းနေလဲကျွန်တော်တို့ကပြည်သင်သလော
ကျွန်တော်တို့ဥပရိယရေးယူရတာတွေဆောင်ရွက်ရတာတွေဒါတွေကျွန်တော်ရှိပါတယ်ဒါဟိုဘက်ကတော့လူခွင့်ရေးဆိုပြီးတော့မှဒါတွေကိုအကြောင်းပြပြီးတော့မှဒီပုံမှာလဲကွနကလူဒါစောင့်ကြည့်နေတဲ့သဘောထားတွေကျွန်တော်ရှိတယ်လို့ကျွန်တော်ထင်ပါတယ်ကွနကလည်းအဲ့တော့ကျန်တာတွေကတော့ကျွန်တော်တို့တန်းတိုင်းတလောက်တော့ဒီကျင့်သုံးတဲ့စနစ်နဲ့လိုက်လျောညီတွေဖြစ်အောင်တော့ကျွန်တော်တို့များစွာပြောင်းလဲပြီးတော့ကျွန်
ဥမာကနလိုမြောက်ကိုရီးယားလိုနိုင်ငံမျိုးနဲ့ကျွန်တော်ဟလာအနှွေမျိုးကိစ္စတွေဆက်သွယ်ရဲတော့ကနကလိုလက်နက်ခဲယံကိစ္စတွေဆက်သွယ်ရဲတော့ဒါတွေကလည်းကနကလိုကျွန်တော်တို့ဒါဟိုတန်ရအနေနဲ့ကျွန်တော်တို့ဒါစောင့်ကြည့်နေတဲ့သဘောပါဒါကြတော့လည်းမြန်မာနိုင်ငံမှာအနှွေမျိုးလုံနိုင်တဲ့အနေဒါလည်းမရှိပါဘူးပိုက်ဆံလည်းကျွန်တော်တို့မရှိပါဘူးအတပ်ပညာလည်းကျွန်တော်တို့မရှိပါဘူးသူများလည်းဘယ
ဟုတ်ရှာရတာအဲ့တော့တန်တမဆတ်သွယ်မှုတော့အခုရှိခဲ့တယ်အဲ့တော့ဒီဘက်ဘက်မှာတော့ကျွန်တော်တို့အစုအထက်လာတဲ့ခါမှာဆေးရရဖြင့်ခုနကလိုကျွန်တော်တို့ဒီဆတ်သွယ်မှုတွေဒါတွေကကျွန်တော်လုံးဝကျွန်တော်မရှိပါဘူးဆေးရရဖြင့်ဆတ်သွယ်မှုတွေလုံးဝမရှိဘူးတန်တမဆတ်သွယ်မှုတော့ကျွန်တော်တို့ရှိပါတယ်တော်တော်လည်းဒီပေါ်မှာနည်းလေးကျွန်တော်တို့ဒါမယုံသင်တာမှုတွေနဲ့ဒါစောင့်ကြည့်နေတဲ့သ
ဒီတန်ရရပြပြောက်သွားရင်စင်တော့မကြခင်မှာပြေဝရုပ်သိမ်းမှုတွေလောက်လာပေါ့ဒါမှမဟုတ်ဒီတန်ရရပြပြောက်သွားရင်စင်တော့မကြခင်မှာပြေဝရုပ်သိမ်းမှုတွေလောက်လာပေါ့ဒါမှမဟုတ်ဒီအဟန်ဓာတ်တွေကိုကျွန်တော်ဒါတန်နိုင်လို့ရှိရင်ဖယ်ရှားပေးဖို့ဆိုတဲ့ဒီသဘောလောက်ပါဘယ်လိုလဲဒီတန်ရရပြပြောက်သွားရင်စင်တော့မကြခင်မှာပြေဝရုပ်သိမ်းမှုတွေလောက်လာပေါ့ဒါမှမဟုတ်ဒီအဟန်ဓာတ်တွေကိုက
ဒီမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့သမရာကြီးတို့အစိုးရရဲ့လုပ်ကိုင်ဆောင်ရွက်နေတဲ့အခြေအနေလေးကိုမေးချင်ပါတယ်လို့ပြောပါတယ်။မင်္ဂလာပါရှင်။ သမရာကြီးတို့ကျွန်မအနေနဲ့မေးချင်တာသမရာကြီးမှာရရှိအခြေအနေရပေါ့နော်ရရှိထားတဲ့ပါဝါအနေနဲ့ကျွန်မတို့မြန်မာပြည်မှာ2010ဥပဒေဆိုတဲ့လူတစုအတွက်ဖွဲ့စည်းထားတဲ့အခြေခံဥပဒေကြီးကိုဘယ်တော့ပြင်ပါလဲဆိုတဲ့ဟာကိုကျွန်မအနေနဲ့သိချင်ပါတယ်။နောက်တစ်ခုကအခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေပေါ့နော်ဟိုလက်ပ်ဒေါင်းတောင်မှာဒီတရုတ်ကိုလိုနီနေနဲ့တိမ့်ပိုက်နေတဲ့လေယာဉ်
ဒီနေ့ပတ်သက်ပြီးတော့မှာဆန္ဒပြမှုတွေဖြစ်လာတဲ့အခါမှာရဲစက်စက်တပ်ဖြတ်မှုတွေဖြစ်လာတဲ့ဟာကိုမျက်လှည့်ပြတဲ့အနေနဲ့ကျမတို့ဒီနေ့ပဲဟိုနောက်ဘက်လဆိုလို့ရှိရင်တော့ဒီဘက်ရင်ရေခင်းကစနစ်ပြပါတော့မယ်ဒီဘက်ရင်ကိုလောက်ကြံခဲ့တဲ့လူတစုအနေနဲ့အာကျမတို့ဒီမြန်မာပြည်သူလူထုတွေကိုကလားနဲ့လှည့်တိုက်ပြီးတော့မှာဘာသာရေးအထီးကယုံနေလုံနေတဲ့ဟာကိုတမန်တော်အရင်နေလို
တပတ်ကကျွန်တော်တို့အမြင်ပဲကျွန်တော်တို့ဖြစ်ပါတယ်။တော့တပတ်ကအမြင်ဆိုတာတော့ဒါအလုံးစုံတော့ပညာတော့မှာမဲ့ပေါ့လေ။ဥမာအဖြစ်ကိုနကလို့ကျွန်တော်တို့ဒီဝလုံးတလုံးလို့ပေါ့။ဝါလုံးတလုံးကိုတပတ်တည်းအကြည့်လို့ရှိရင်တော့ဒါဝချမ်းမှာကျွန်တော်တို့မြင်နေမှာ။ဒီဘက်ကကြည့်ရင်လည်းဝချမ်းမှာမြင်နေမှာပဲ။နှစ်ဖက်လှည့်ပါကြည့်လိုက်လို့ပါကြည့်လိုက်တဲ့အခါကျမှဒီကဝလုံးမှာလားဆိုတ
many seen him about. Boca Taragonalo, Namini, Onimu Moba. Though my Pinsen Nine, a meme general, that beat Havi da Piba. Not Pinsim Nine, a meme general, Pavi da Piba. Rapazu Chigan Uri, Pinsen Solution,
the amendment that you might not only see bar, or did not only die, General Dapin Seno, General Yavare, Guanacal, not yet a chapel, Guanacal. Not a Labaron on Kisana Padabido, not Labaron on Kisana Padabido, Guanacalo Januri, Sana Pianine, a Queen Yiri, the Nanganoani Viroma, Guanalo, Teo Urina, General Piatan Pita, Piaba, Rotapagale, Guanacalo, the Urina and ye, not Aria General, Piabu people, General Alan Luvare. Narukola, D. Kisaria, a man of Biojama solution or General Sua, Bobo La Viroma, or D. Kisa, not Januda, Pilar Mobo, Da Yenua, Sajusa Ranya, Luke Pugajare, Kisa, Januara, Wimbido Conalu, Pishin Pire, the Bobo General Pippa, or Dimagonalu, yes, and Tapia de Banya, Dariale, Guanacalu, intentionally General Luta Bura Mobo, Yero Guanacalu, the Teori Tinding Yada, the Cavaloma, Gentoni de. လူရုပ်လုံးစင်ခုနကလို့ကျွန်တော်တို့ဒါထင်းသိမ်းနေနေပဲသူကထင်းသိမ်းရတာဖြစ်တာတော်တော်လည်းမမျှော်လင့်မနဲ့ခင်ဗျားတို့ကြားတဲ့အတိုင်းကခုနကလို့ဘုန်းကြီးရဟန်းနေဒါကျွန်တော်လည်းဗုဒ္ဓဘာသာတယောက်ပါဟုတ်လားဘုန်းကြီးရဟန်းကိုကျွန်တော်တို့ဒါအများရန်အားရှိခိုးဥခိုင်နေတဲ့ဦးနေပါပဲခုနဒီဦးနေကနေရလဲဒီတိုင်းပါပဲခုနဘုန်းကြီးရဟန်းနေနဲ့ပတ်သက်ပြီးတော့ဒီလိုဖြစ်ချင်တဲ့ဆန္ဒတ
Bajang lah solusian. Dah, yang lain nunggu apa yang jono pujol juga apa. Biar lulu belakang ni tak kandar esra. Pasti bermujikan urie. Pertama dunia sambil nari pun jono dah pabi jono cepat. Toto le rata mili jono simi mahu, toka daram mahu. Amemem jono pirah le. Kena kalau di lalu dua jono pinai ne, biru dua jono pinai ne lihat jono siapa. Jono pisa mili jono alih dua lor. Di pasi op ojo pun cikang urie ubi ubi ini apa dah luar. Lame natau sengagung ni masuk lucian le, nauta juga buat ku sabarome. Di ni ama ni mana ni, di natau si kune perziwon cikan ubri ni padalu, luamnya taupia ni cara, kisah ku garo. Di luto le ma, sitaga naseng ayang ini upah ni le kisah, no. Ay kisah ku pian le biro, tungta pu pian sembu le luto le ma, sunui ni cara ni, tempia lara ni le jenau cahabare. Tapi di kisah ni padalu, temra iru ye, suya bange. Tepat dah gaya, belum siapa dah lepas macam tu je mana. Unik juga, macam tu tamroh nampak tapi tu, nanti hari kerja lagi barang. Rasah biru kena lu lalai, kena lu cuba ni ya, abu jo orang sana kena lu tamroh yang kongsong tu barang. Abu jo orang sana di tamroh macam tu pergi lagi biru mana, di tamroh ni biru luru ni pang biru mana lalai yang kena lu cuba sana kerja apa. Atau macam tu ya tamhin jauh mana tamroh kena lu sena si kerja macam tu apa sih di kupas barang. Nampaknya bayi malah lola ini ada, jangan udah halapau falar eh di lumius itu jangan udah lana kain peribakari. Orang time dia aku nalo susu bubu cebido dah kurungan soye. Halap asuha dah ma, yang kum juli koi koi bayi, yang kum asuha asuhido dah ma di lo jangan udah halari opiora sura kahar hari siapa. Orang time dia aku nalo jangan udah tahunya mu ani hari ini, aku nalo di halap duka duka hari yang ni dah cima. Orang time rawa bayi wen biro ma di kekeri, cahderi. Nadari itu nalu membina pisian, sungai biru ni nasi ban. Orang jono biasa nalu jono tamroa, jono itu tamang yang cini ya. Tercana yang tamro ini, tuh jema jono tuh mebole, tuh jema tuh me. Orang lola itu bawa muda bayi mana, kena lupa itu nene buang biru macam jono dah sungai kerari sih. Tapi bima kekek jadi, cungtui lara kamera, kena lupa tamroa, halatu caya kangana ni biru bawa biru sungai biru jono sih ban. Orang dahulu memang nengah ini bangun, lalu tamroh jono pih berthalu ram, mayau lalu jono dilu teman, apa berthalu mayau, pih tu nampang biru bapa pih di kang ganah, tiada ni nero dua lalu kena lalu sahun ni amah jono pih bang. Orang di lalu dorai mah panir eh sura ha, lalu lebur pun jono panir eh sura, dah jono aman jono pih bang. Orang nengah ini lumayan sih bangun, lalu tamroh le, bangun kau masih bulu, dilu biolu le, darah jono dah mahmamu lalu jono teman, kena kan. Jangan lupa mahu bawa. Tapi ini nak guna lalu jenjir larangan yang di luar dari ya, guna kalau di tamroh ya kuzleri ya le. Tapi ini dah alari jawab doa mahu jangan lupa bawa. Indonesia baru baru piangsa alai di time mahu guna kalau. Orang tamroh guna lalu hanya ini jangan lupa kini kalau ramai aku, asing lah jangan lupa sih kebara. Taman yang sih kebara. Tapi mah kekeri jadi di tuirai tuirai. Tamroh guna kalau mengajar bido bawa sangat kerari jangan lupa sih bawa. Orang nasanya jaga ini di guna kalau. Lolo saya cini maro kena lu sidin sidai deh. Toto lagi kena lu tapi bi nero dari aja nu alari yobalam, nevalam itu aja nu diluwe mimi wal.
မြန်မာနိုင်ငံမှာလှုပ်ဆောင်နေတဲ့ဒီပြုပြင်ပြောင်းလဲရေးကိစ္စတွေမှာအမတန်အပြူသဘောဆောင်တဲ့အကြောင်းအရာတွေအပေါ်တစ်ခါတစ်ခါလွှမ်းမိုးလာတဲ့အမဲဆက်တွေရှိပါတယ်ဟိုရုပ်ဆိုးအကြီးတန်းတဲ့ကိစ္စအရာမျိုးတွေပေါ့နော်အထူးသဖြင့်ဒီရခိုင်ပြည်မှာဖြစ်ခဲ့တဲ့ကိစ္စမျိုးဘာသာရေးနဲ့ပတ်သက်တဲ့အထူးကြုံတွေပေါ့နော်ဒီကိစ္စအရင်နဲ့ပတ်သက်လို့ ਆ ဒါဟိုတိုင်းပြည်တစ်ပြည်ရဲ့တိုးတက်နေတဲ့အပြူသဘောဆောင်နေတဲ့အခြေအနေတွေကြားထဲမှာလက်ညှိုးထိုးစရာအခြေအနေမျိုးဖြစ်နေတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာသာရေးအကြောင်းအရာနဲ့ပတ်သက်ပြီးတော့မေးဖို့ဆိုပြီးတော့ဆိုပြတာဥဝင်အောင်ရှိပါတယ်ဥဝင်အောင်အနေနဲ့ထားပြီးတော့မေးနိုင်ပါတယ်ဥဝင်အောင်ကတော့စောပိုင်းကကျွန်တော်တို့ VOA ရဲ့ဌာနကဒီဝန်ထမ်းဟောင်းပါပဲကျွန်တော်ဝင်းအောင်ပါကျွန်တော်တို့ညီကိုမောင်နှမ12ယောက်ရှိတဲ့ကျွန်တော်မြန်မာပြည်ကထွက်လာပြီးတဲ့နောက်အနည်း20ကြာတဲ့အခါမှာတော်တော်များများကွယ်လွန်သွားတာအခုသမရကြီးရဲ့ပြုပြင်ပြောင်းလဲမှုအရာကျွန်တော်မြန်မာပြည်ကိုပြန်ရောက်ပြီးတော့လက်ပတ်ခွင့်ရတဲ့အခါမှာအသက်မသေးရှင်ကြံနေတဲ့ညီကိုမောင်နှမ2ယောက်နဲ့မသေးခင်မှာတွေ့ရတဲ့အတွက်သမရကြီးကိုကျေးဇူးတင်ကြောင်းအရင်ပြောလိုပါမယ်ကျွန်တော် VOA မှာ15နှစ်မလုပ်ခင်မှာမြန်မာအသားမှာအနည်း20လောက်ခဲ့ပါတယ်ကျွန်တော်အသက်89နှစ်ရှိပါပြီကျွန်တော်ကအင်္ဂလိပ်ကျွန်ခေတ်မှာမွေးပါတယ်ဂျပန်ခေတ်ကိုလည်းကျွန်ပါတယ်နောက်ပြည်တွင်းစစ်ဖြစ်တော့လည်းပဲကျွန်တော်တို့ကွန်မြူနတီအုပ်စိုးတာတို့ဘာတို့စသဖြင့်ဖြစ်လာပြီးတော့နောက်ကျွန်တော်မြမသားမှာအနှစ်30လောက်တဲ့အခါမှာအိမ်ဆောင်အစိုးရစသဖြင့်နောက်ဆုံးခေတ်အဆက်ဆက်ကိုကျွန်တော်ကျွန်ခဲ့ပါတယ်ကျွန်တော်ဇာရေးဆရာပါသတင်းစာဆရာပါနှစ်ပေါင်း50ကျော်ကလောင်ကန်ခဲ့တဲ့လူပါအဲ့တော့ကအခုဒီလိုမြန်မာပြည်မှာပေါ့လေပြုပြင်ပြောင်းလဲရေးဖြစ်လာတဲ့အတွက်ကျွန်တော်တို့အင်မတန်ကိုဝန်သားစရာဖြစ်ပါတယ်ခုနကကျွန်တော်ပြောသလိုနောက်ကျွန်တော်တို့မြန်မာပြည်ကိုပြန်ကြည့်တဲ့အခါမှာမြန်မာပြည်ကိုပြန်သွားကျင်တဲ့အခါမျိုးမှာခုနသမရကြီးအမိန်ရှိတယ်လို့ကျွန်တော်တို့ကအမြတ်ထုတ်ဖို့ invest တော်လို့ဖို့မဟုတ်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ခုနကပြောသလိုကျွန်တော်တို့ညီကိုမောင်နှမအရင်းတွေအဲ့ဒီမှာရှိနေပါမယ်။အဲ့တော့ကဒီမကြာသေးခင်ကဖြစ်ပြက်နေတဲ့ကိစ္စတွေပေါ့လေအင်မတန်အကြီးတန်းအယုတ်ဆိုးတဲ့ကိစ္စတွေဖြစ်နေတာကကျွန်တော်တို့ဒီမြမပြည်ရင်းမှာဘယ်အတိုင်းဒါအထိသိကြတယ်မြင်ကြတယ်ဆိုတာကိုမသိရပါဘူးလို့ကျွန်တော်တို့ပြည်ပမှာရှိတယ်ဆိုတာမျိုးကတော့သမရကြီးလည်းသိတဲ့အတိုင်းပါပဲဒီကနေ့ခစ်ပေါ်တိုးတက်နေတဲ့ဤပညာအရနော်သမရကြီးအိမ်မှာနေလဲစာဘာတိုးစရာနဲ့ဘာဟင်းနဲ့စားလဲဆိုတာကိုတော့မှသိလို့မြင်လို့ရတယ်ကျင်းလို့ဖြစ်သွားပါရဲ့ခင်ဗျာကျွန်တော်တို့ရဲ့ဘာသာရေးနဲ့ပတ်သက်တဲ့ဥယျာဉ်အောင်မေးပါဒီလိုဘာသာရေးအကြီးတန်းအယုတ်ဆိုးတဲ့ဖြစ်ရပ်တွေကိုပြင်ပမှာမြင်ရတဲ့အတွက်ကဒီသမရကြီးဥဆောင်နဲ့ပေါ့လေဒီပြုပြင်ပြောင်းလဲရေးကိုအင်မတန်အကြီးတန်းအယုတ်ဆိုးစေပါလေအထူးသဖြင့်ဒီမုံဒီရေးကိုဖန်တီးနေတဲ့ပျောင်ပျောင်တင်းတင်းလှုပ်နေတာကိုဒီတရားဥပဒေစိုးမိုးရေးအရဘလို့မှဘာကြောင့်အရေးမယူလဲဆိုတာကကျွန်တော်ကကျွန်တော်ကအစ္စလာမ်ဘာသာကိုဝယ်တဲ့မွတ်စလင်တယောက်ပါမွတ်စလင်တယောက်အနေနဲ့လည်းကျွန်တော်တော်တော်စိတ်မကောင်းဖြစ်ပါတယ်မြန်မာပြည်မှာမွေးတဲ့လူတယောက်အနေနဲ့လည်းဝင်းနေပါတယ်နောက်အနည်း90ကျော်သတင်းသမားတယောက်အနေနဲ့လည်းပဲကျွန်တော်အံ့ဩမိပါတယ်အဲ့ဒါကိုဘလို့အရေးယူမလဲဆိုတာကိုကျွန်တော်သိချင်ပါတယ်နေခြင်းတဲ့သဘောတော့ကျွန်တော်နားလဲတာကျွန်တော်နားလဲတာကတော့ဒီဟိုလက်ရှိမုံဒီရီတွေလှုံ့ဆော်နေတဲ့ဟာတွေကိုဘာကြောင့်အရေးမယူသလဲအရေးယူမှုရှိသလားဆိုတာလေးကိုသိချင်တယ်မိပါလားကျွန်တော်ပြောရမယ်ဆိုတော့ကျွန်တော်တို့ရဲ့အခုပြုပြင်ပြောင်းလဲမှုတွေပေါ့လေနိုင်ငံရေးရကျွန်တော်ပြုပြင်ပြောင်းလဲမှုတွေလုပ်တယ်နောက်တစ်ခါကျွန်တော်စီးပွားရေးရပြုပြင်ပြောင်းလဲမှုတွေလုပ်တယ်အဲ့တော့ခုနကလိုအောင်မြင်မှုတွေလည်းကျွန်တော်ဒါအထိုက်လျောက်ကျွန်တော်ရပါတယ်အောင်မြင်မှုတွေအထိုက်လျောက်ရတယ်လို့ပဲခုနကလိုအခက်အခဲတွေစိန်ခေါ်မှုတွေဒါတွေလည်းကျွန်တော်တွေ့ရပါတယ်အဲ့တော့ဒီရခိုင်မှာဖြစ်ပျက်တဲ့ကိစ္စတွေကခုနကလိုဒီဟိုနင်းပေါ့လေဖြစ်ရောဖြစ်စဉ်ခုနကလိုထပြီးတော့ဖြစ်ကြတဲ့ပုံစံမျိုးကျွန်တော်မဟုတ်ပါဘူးရာဇဝပြမှုတစ်ခုပေါ်မှာမူတည်ပြီးတော့မှလူအုပ်စုတစုနဲ့တစုကွမ်းကလေးရိုက်ကြနှက်ကြမိရှူကြနဲ့အကျန်းဖက်ရနေပြီးတော့မှဒီလိုကျွန်တော်တို့ကြီးထွားလာတဲ့ကိစ္စကျွန်တော်ဖြစ်ပါတယ်အဲ့တော့ဒီရနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါစုံစမ်းစစ်ဆေးကော်မရှင်ကျွန်တော်တို့ဖွဲ့ပါတယ်ဖွဲ့ပြီးတော့စုံစမ်းစစ်ဆေးကော်မရှင်မှာကျွန်တော်တို့ဥပက္ခဒေါက်တာအိုနင်းကကျွန်တော်တို့ပါပါတယ်အော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါက်တာအိုနင်းလေးဖြည့်ပေးလိုက်ပါကွမ်းကလေးနော်ဟုတ်ကဲ့ဒီကကျွန်တော်တို့ခုနကပြောသွားတဲ့အပိုင်းမှာကျွန်တော်တို့ရခိုင်ပြည်နယ်မှာလည်းဖြစ်ခဲ့တယ်အပြင်မှာလည်းဖြစ်ခဲ့တာဆိုဟိုကျွန်တော်အချိန်ရတော့ကျွန်တော်အများကြီးတော့တေချာချာတော့မပြောတော့ပါဘူးသို့တော့
ဟိုဒီချုံပြီးပြောမယ်ဆိုလို့ရှိရင်ဟိုတစ်ဖက်နဲ့တစ်ဖက်နားလည်မှုတွေရောပါနေတာတွေနောက်ပြီးကြတဲ့အခါမကျင်တဲ့ချက်တွေမုန်တိမှုတွေရှိနေတာကဒီကျွန်တော်မြန်မာပြည်မှာမှာရောဒီရခိုင်ပြည်နယ်မှာတော်တော်ကြာကြာရှိနေပြီးသားပါပြည်ပြောင်းလဲမှုတွေလုပ်တဲ့အပိုင်းတွေမှာရှိလာတဲ့အခါပွင့်လာတဲ့အခါမှာစိတ်ထဲမှာမကျင်တဲ့မှုတွေကိုပို့ပြီးပြလာတဲ့အပိုင်းတွေရှိတော့ ဒီကျွန်တော်ဖြစ်သွားတဲ့ရာဇဝတ်မှုတွေပုံမှန်မူတည်ပြီးတဲ့အခါမှာရခိုင်ပြည်နယ်မှာကွန်မြူနတီလေဗယ်မှာပဲအဓိကဖြစ်ခဲ့တာပါဒါရင်းနဲ့ပတ်သက်လို့ကျွန်တော်တို့ရပိုတ်ကိုလည်းကျွန်တော်တို့လူပေါင်း2000ကျော်လောက်ကိုအင်တာဗျူးလုပ်ပြီးမှကျွန်တော်တို့ရေးခဲ့ပြီးဖြစ်ပါတယ်ဒါနဲ့ပတ်သက်လို့လည်းအွန်လိုင်းမှာအင်္ဂလိပ်လိုရောမြန်မာလိုရောရပါမယ်အဓိကပြောချင်တာကတော့ကျွန်တော်တို့ဘာလ
ပြောတော့ဒီအခုလောလောဆယ်မှာအင်တာဖိတ်တာလော့ဆေးကိုတနင်္ဂနွေနေ့တိုင်းတာနဲ့လုတ်ဖို့လုပ်နေပါတယ် General ဒီ ရခိုင် ကော ရခိုင် ပြည်နယ် နဲ့ ပတ်သက် ပြီး လို့ ရခိုင် ပြည်နယ် တင်းကျပ်ရေး နဲ့ ဖွံ့ဖြိုး တိုးတက် ရေး ကော်မတီ ကနေ ဒါတွေ ကို လုပ် နေပါတယ် ကျွန်တော် တို့ က အခု ရခိုင် ကော်မရှင် လုပ်ငန်း ပြီး တော့ ဒီ ကိစ္စ တွေ မှာ ပါဝင် ခဲ့တဲ့ လူ အနေ နဲ့ ဆက် ပြီး တော့ လုပ် နေတဲ့ ကော်မရှင် တွေ ကို ကျွန်တော် တို့ က အကြံ ပြု ပြီး အကြံ ပေး နေတဲ့ ဝင် ပြီး ကူညီ နေတဲ့ ချိန် မှာ ဒီ interfaith dialogue ဆေး ရန်ကုန် မှာ လည်း လုပ် နေပါတယ် ရခိုင် မှာ လည်း ဒီ အဖွဲ့ တွေ က ကျွန်တော် တို့ Islam ဘာသာ ဝင် တွေ ဘုဒ္ဓ ဘာသာ ဝင် တွေ အတူ သွား ပြီး တဲ့ အခါ ဒီ ကိစ္စ တွေ ကို ခြေခြေ ပြတ် မှန် လုပ် ဖို့ အတွက် ဝိုင်း ပြီး လုပ် နေကြပါပြီ โอเคอ่ะเราเจซุติมาเจซุติมาโอเคครับเจ้าครับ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 โอเ
Okay, okay. Don't worry. Jesus, don't worry. ကျွန်မနိုင်ငံကတော့ခုနကလိုဒီကျွေးစီတီဇင်ကိုကျွန်တော်တို့ဟာလာဥပဒေအရတားမြစ်ထားတာရှိတယ်တော်တော်လည်းပဲကျွန်တော်ကပီယာစနစ်နဲ့ကျွန်တော်လုပ်ပေးလို့ရပါတယ်ပီယာစနစ်ကိုကျွန်တော်အခုဒါဟိုအနေနဲ့ဥပဒေတရားအနေနဲ့ကျွန်တော်ပြထားနိုင်ဖို့အတွက်ကျွန်တော်လုပ်နေပါတယ်အော်ဒီကလာအတွင်းမှာလည်းကျွန်တော်တို့ကအကျွန်တော်တို့လာပြီးတော့စီးပွားရေးရရင်းနှီးခြင်းနဲ့မြှုပ်နှံခြင်းနဲ့ဟိုဆရ
ဟိုကျန်တဲ့သဘောထားတွေကတော့ကွဲပြားခြားနှံမှုတွေရှိခြင်းလဲရှိမှာပါပဲတော်တော်လည်းမြန်မာနိုင်ငံသားကတော့ဘယ်နိုင်ငံပဲရောက်နေကိုယ်နိုင်ငံတော့ချစ်တဲ့စိတ်ကတူညီတဲ့စိတ်တော့ကျွန်တော်တို့ရှိတယ်ဟုတ်တယ်မလားဒီစိတ်ကတော့တူညီတယ်မဟုတ်လားကဲကောင်းပြီကျွန်တော်ရေးခြင်းအောင်မြန်မာဒီကနေ ဖီလီအာရှအစီအစဉ်ကမ္ဘာဘလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန့်သတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာသေးဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာစက်ကုန်ကြီးပေါ်ကအထင်ရှားဆုံးဂီတနဲ့လူပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါစေအမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူ